데뷔했는데. 아, ဘလူးရင်းလည်းမသိဘူးနော်။အော်ဒုက္ခဒုက္ခ။လင်္ကာတိပတ်ကျွန်းနိုင်ငံကိုအစိုးရတော့မူတဲ့။ငါဟဲ့တတ္တာဂီရီဘလူးဖြစ်တော့သဘော။အော်။ဟာ။နေသားမအောင်။ဘယ်ဦး။တပွဲမှာလည်းအေးတတ္တာမကဘူး။ဘလူးလည်းမသိဘူးနော်။ပွဲပြီးကန်နေပြီငါဒီမှာပြင်းတက်တွေပြန်လုတ်ပြီးဆိုထွက်ထွက်လာတယ်။ထင်ရလေလုတ်ပြီ။ဘလူးကကျင်လို့ဘသူနဲ့တိုက်တာလို့နေကဘလူးကကျင်ရတာ။ဘလူးရလေ။ ဘလူးဘလူးကကျင်လို့ဘသူဘလူးနဲ့တိုက်တာလို့နေကဘလူးကကျင်ရတာ။ဘလူးရလေ။နေသားမောင်နေကဘာဘလူးလဲ။ဟမ်။ဟမ်ဘာဘလူးလဲ။တတ္တဂီရီဘလူးတတ္တဂီရီ။အင်း။နေဟုတ်ပြီတတ္တဂီရီဟုတ်ပြီ။အဲ့တော့တတ္တဂီရီကဟိုယိုရီးယားတတ္တဂီရီရှိတယ်။နော်မြန်မာတတ္တဂီရီရှိတယ်။အိန္ဒိယတတ္တဂီရီရှိတယ်။အစုံမဲ။အဲ့တော့နေကဘာဘလူးလဲ။ယိုရီးယားဘလူးလားအိန္ဒိယဘလူးလားမြန်မာဘလူးလားဂျပန်
ဘလူရတတော်ကကြောက်ရလဲဘောတတော်ကကျင်းနေတတော်ဘလူရဘာကြီးတော့ဓာတ်သားကာကြည့်လို့ပချင်းလေးနဲ့ဟောဒတဂိရိကတင်လားကာကြည့်လို့ဟိုအဲကိုစမဒတဂိရိတဲ့နော်ခေါင်းကလည်းချောင်းလေလွတ်လွတ်လွတ်အာအုတ်ထဲမှာတင်နေမက်တီယာခိုးတာဘယ်သူလဲတင်နေတင်နေရီစာကနေတဲ့ဒီလိုပါမောင်းချစ်တဲ့ချစ်သူရဲ့ဒတဂိရိဘလူးတဲ့ကွယ်ဘာဘလူရာဇဝင်တဲ့ကဘလူစုံတဲ့မှာတင်းနေဘလူမဟုတ်ဘူးရာဇဝင်တဲ့ကဘလူကချင်းအကွကျော်ရာဇဝင်တဲ့ကဘလူငါမှမသိတာဟာကွကျော်လုတ်ပါကွကျော်လုတ်ပါကွတို့ကချင်းလို့ပါပတ်ဖို့ပြင်းတာခဏနေဦးတက်ဆိုပတ်ဖို့ပြင်းတာကဲခဏနေတကယ်ချင်းကျန့်ကျန့်ရေးဘယ်ရောက်သွားလဲဟာဒီမှာအေးကအဆမကွာဒီမှာကြည့်ကုန်ဒီမှာငါပိုးရဲရကချင်းလို့ပေါ်ရပြီနေပြည့်တက်တယ်လေပြန်တော့မယ်ဟာဒီမှာ तू ဘလူးကချင်းတယ်ဆိုအတင်းထွက်လာနေထွက်လာပြီခုနကလေတချင်းတူမနေတူဘလူးကချင်းလို့ကိုချက်ဘလူးလုတ်ပါအဲ့မှာနည်းနည်းကြီးကြီးချက်ပြီးတော့လုတ်ဆမ်းမအောင်ကွာနော်ဟုတ်လေစိတ်ညစ်တယ်ဟုတ်တယ်ဘာမှလည်းတိုက်ထားရမှာမဟုတ်ဘူးလုတ်လုတ်နည်းနည်းပတ်မှုပေးသားမှာကျွန်တော်ကချင်းလို့ကချင်းလို့လို့ဒီဟာရတယ်လေဒီဟာရတယ်ရလားဟယ်လိုအဲဒါယူမလားဟမ်ဘလူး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 တတဘလူးဘာလို့ဖြစ်တယ်လဲငါဟိုမှာပစ္စည်းအောင်သိနေပြန်တော့မလို့ဘလူးလို့လဲဒီမှာနှုတ်ဆက်နေပြီအဲ့ဒါယူထွက်လာတာဒီပုံကြီးနဲ့ပြီးပြီလေဟောမင်းအဲ့တိုင်းပဲကွာဘသူနဲ့မှလည်းတိုင်မင်းမထားဘဲနဲ့ပြီးကနေပြီဆိုလှုပ်ချင်တာလှုပ်ပြီအပြည့်နောက်ကြမယ်မနဲ့ရှူတင်ရှိတယ်ညပြန်ကောက်ပြန်မနေပြီအဲ့လေချိန်ဆိုးတဲ့တနေ့မပြောနဲ့ပြွေးပြောတဲ့တနေ့ပြောနေပါအပြောပြီးဘလူးကချင်ပါလေဆိုမှမရဘူးကမယ်ခဏလေဆူဆူပြောမလို့ခဏလေမင်းကချင်မင်းကကြာဟာမကပါဘူးကပါဘူးမကပါဘူးအဲ့တော့မင်းတို့ဘာလို့အစပြောင်းကစီစဉ်ပေးလိုက်โอเคမင်းမပြီးပြီးရောနေတို့ငါပြောရအောင်အာပြောနင်းစီပွဲတိုင်းကဟုတ်တယ်ပေးသက်ကိုတေချာပြင်ဆင်ပြီးမှပြလေပွဲဟုတ်တယ်ပေးသက်ကတည်တယ်နင်းစီပွဲလာကြည့်လို့ချင်းသူတို့အသေးစမ်းလေးဘယ်လိုမျိုးတင်ဆက်မလဲဆိုတာစိတ်ဝင်စားပြီးလာတည်တယ်တည်တယ်အဲ့တော့ကပြတယောက်တည်းမင်းလှုပ်ချင်တိုင်းလှုပ်လာပြီသူများရင်လည်းမတိုင်ပြဲနဲ့မင်းကလာလို့မရအောင်အေးကလည်းပဲထားငါတို့ကပေါန်းနာကြလို့လိုက်လှုပ်ပေးလို့ရတယ်ပဲထားမင်းဘလူးကကျင်နေဆိုဘလူးအင်ကစုံဟာမယ်အားဆုံးနဲ့ဆုံးနဲ့အဲ့နာဆုံးဘလူးရင်အားဆုံးပါမယ်မဆုံးမကအောင်နေနေတော့မိကကျင်တာပါဒတဂရီဘလူးခေါင်းဆယ်လုံးဘလူးဘက်နင်းကောနင်းကောအဲ့ကပြင်းမင်းကဒီမှာဒတဂရီလို့ပြည့်စက်ကိုကြော်ညာပြီးတော့မင်းဘလူးကဒီမှာခေါင်းတစ်ကောင်းနဲ့ကလို့မရအောင်မရဘူးမရဘူးပြင်ဆင်ထားတယ်ပြင်ဆင်ထားတယ်ခေါင်းဆယ်လုံးနော်ခေါင်းဆယ်လုံးလေအဲပြမယ်ပြမယ်ဒီမှာအာအာဒါတီဗီတီဗီအင်တာနက်ကောင်ဟောအာဒါက Samsung ဟောဒါက iPhone iPhone ကောင် Huawei မကြီးကြီးရယ်ဆယ်လုံးထဲတော့ကြော်နေသေးတယ်အကောင်းနေကောင်းအပြည့်လိုက်ကြီးအတွဲလိုက်ဟောပလက်ကောင်းတွေကအကုန်ပါတယ်နော်သူ့ဟာနဲ့သူသူ့ဟာနဲ့သူတော့ဟုတ်တယ်ဟာသူ့ဟာနဲ့သူတော့ဆယ်ကောင်းပြည်ပြီးရောပြင်ဆင်ထားတယ်အေးပြည်ပြီအဲ့ဒါပြင်ထားပြောလို့မရတော့ဘူးဟုတ်တာပဲဆယ်ကောင်းပြည်ခေါင်းဆယ်လုံးမလူဟုတ်ပါဘူးဟုတ်ပါဘူးနည်းနည်းတော့အကောင်းကြီးမဟုတ်ဟုတ်ပါတယ်အသာလုပ်ပါကောင်းစေ internet နဲ့လေးသိမှလားတော့မဆုံးနောက်တစ်ခုရှိတယ်ဟဲ့မင်းခေါင်းပြည့်စုံလို့မရဘူးလေမင်းဘလူးကဘလူးပေါ့ဒီမှာလူရှင်တော်ဆိုလူရှင်တော်ဝတ်စုံဝေးရတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ပပောင်းလေးပါဟုတ်တယ်လူရှင်တော်ဝတ်စုံဝေးရတယ်ဘလူးဆိုရင်
ဘလူးဆိုစီရယ်ဟုတ်တယ်ဘမှာလဲဘလူးအင်ဂျီဘလူးအင်ဂျီမပါရင်မကနဲ့ဟုတ်လားတိတ်တော့ဘလူးအင်ဂျီမပါရင်ကားလို့မရဘူးတိတ်တော့မရတော့မရတော့စတိကောလာနဲ့မရဘူးဘလူးအင်ဂျီမပါရင်ပြင်ဆင်ထားတယ်ခဏခိုင်နာဟုတ်ကဲ့ခဏခိုင်နာဘလူးအင်ဂျီနော်ဘလူးအင်ဂျီဘလူးပြင်ရပြီနော်ဘလူးပြင်ရပြီဗောဘလူးပြင်ကားလို့ရပြီနော်ရပြီဗောဖြစ်ပါရတယ်ပြင်ကြတယ်နော်ဖြစ်ပါရပါနောက်တော့မပြောနဲ့လို့မပြောဘူးဘလူးပြင်ရပြီလေအဲဟုတ်ပြီဟုတ်ပြီညီမဘလူးဟာဘလူးဟာဟာဘလူးရပါဘယ်နဲ့အပြိုင်ဆိုရာမမင်းသားဆိုအဲနင်ရာမမင်းသားရာမမင်းသားဟုတ်ပြီဟုတ်ပြီရာမမင်းတို့ကစိုက်တူတော့မင်းကညီတော်လက္ခဏာနော်ဖေရင်ကြီးရမှာဟာဖေရင်ကြီးရမှာသွားလက္ခဏာအဲ့တော့အဲ့ဒီသူတို့နှစ်ယောက်စစ်ဖြစ်ဖို့အလင်မာကဖြစ်စီတဲ့အကြောင်းကတီတာဒေဝီအဲမင်းမကောနင်ကတီတာဒေဝီဟမ်တီတာဒေဝီဖြစ်သွားပြီဒီဘကြီးတွေကတီတာဒေဝီလားတီတာဒေဝီဖြစ်သွားပြီလူမရှိဘူးလူမရှိဘူးမင်းကလေဟောအေးပြီလူမရှိဘူးလေတီတာဒေဝီတီတာဒေဝီခဏတီတာဟေးမင်းလားပြန်တက်ပြန်ကုန်မင်းငါလုပ်ပြီးမယ်ဘာပဲဖြစ်ဖြစ်ဒီနေ့ဘလူးကရမှာချိန်နဲ့မယ်ဟမ်လာခဏလာရပြီညတီတာဒေဝီလားရှင်လောင်းလားမိရှိုပ်ကလေးကကြည့်ပါဦးတနခါလေးကွက်လိုက်ပါလားညီလာလေးဟုတ်တယ်ဘယ်ကတည်းကမှပြီလားဟေးမင်းမင်းလားပြိတ္တိပြန်ကုန်မယ်အဲ့တော့ငါဇဝဲလေးပြန်ဟုတ်ပြီဒါနဲ့ဘသူကဒါရာမရေဒါတီတာဒေဝီလားတီတာရေဒက်တာရေဒီမှာဒုက္ခိတဟုတ်ပါဦးလာဒါလက္ခဏာရယ်ဒီယာမဇတ်တော်ကဒီလင်္ကာဒီဘဇတ်တော်ကဒီလေးတင်ကန်းနေစတော့တာလေးတင်ကန်းစတော့တာဒီမှာချမ်းမှာဒီကလေးတင်ကန်းနေစတော့တာဒီလေးကဒါဟိုတိတာဒေဝီကိုဒါသူတို့ပိုင်ဆိုင်နိုင်ဖို့ဒီလေးကိုတင်တာလေဒါတမတင်နိုင်ခဲ့တဲ့လေးအရန်ကိုဒါလေးပင်တဲ့လေးပေါ့နော်အဲအဲ့လိုလေးတွေသဘောထားလိုက်ပေါ့အဲကဲငါဇလန်းသွားလေးပြောပေးမယ်နော်မင်းတို့ငါပြောတဲ့အတိုင်းကဟုတ်ပြီနော်အဲအဘိယာဝနာပြည့်ရှင်ဂါဒီပဘလူးမင်းဟာတရက်တရားမှတ်နေတဲ့အချိန်မှာစမ်းချောင်းငယ်တစ်ခုကနေပြီးတော့တီရာဒေဝီပုံပါသောတိုင်းတိုင်းပြည်ပြည်ကိုဖိတ်ကြားသောလေးတော်တင်ဝဲဖိတ်စာကိုရရှိခဲ့ပါတယ်တီတာဒေဝီပုံတန်ကိုမြင်တော့တဲ့ယာဝနာမင်းဟာဦးအသေးတွေတဆက်ဆက်တုံခါပြီးဒီမျိုးသမီးကိုအော်လာပြီးတော့သူရနဲ့ဒက်သွားလေဘာခါလေတော့ယာဇာနေဝင်းလို့လို့ပါလို့ဖြစ်သွားတော့အဲ့လေတီတာပုံကိုကြည့်ပြီးတော့ဒီမိမပြိုကိုပိုင်ဆိုင်ခြင်းနဲ့စိတ်တွေတဖွာဖွာနဲ့ပေါ်ပေါ်လာပါတယ်အဲ့ဒါနဲ့ပဲတီတာဒေဝီရှိရာတိုင်းပြည်ကိုပန်းရထားစီးပြီးတော့ခကြီးကိုအပြေးနေမာတော့တယ်ဗျာတီတာဒေဝီရှိတဲ့တိုင်းပြည်ကိုရောက်တယ်ဆိုရင်ပဲတီတာကဓတ္တကိုဘွားကတဲ့မြင်သွားပါတော့တယ်ဟာခေါင်းစဲလုံးနဲ့အင်္ဂလိပ်ဒါမျိုးအင်္ဂလိပ်ကားထဲမှာတော့မတွေ့ဘူးသေးဩတီတာဒေဝီကရပနေတာဟုတ်ဟမ်ဘလို့ဖြစ်နေတာလဲနေကြောက်အောင်ပါလေငါအဲ့ဆက်မသိဘူးလေမသိလေကြောက်အောင်ပါဘောဓတ္တကတိလာနေတာကိုကြောက်အောင်ပါဘောကြောက်အောင်မလုံးနဲ့ကျောက်လိုက်တာအမလေးခေါင်းဆယ်လုံးနဲ့ဩထွက်ထွက်လူဘလို့တီတာဒီဟူရာနေပဲရာဝနာလေးတီတာဒီဟူပိုက်ဆိုင်ဖို့အတွက်လေးတော်တင်ဖို့ပြင်ဆင်มาတော့လေအလိုအင်မတန်ခမ်းနားတဲ့လေးယူပဲတီတာကိုပိုက်ဆိုင်ဖို့အတွက်ဒီလေးကိုငါတင်မယ်ကွာဆိုပြီးတော့စတင်ပြီးလေးတင်ပါပြီခင်ဗျာမာရဲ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 တော်တော်လေးတယ်ဗျာတော်တော်လေးတယ်တော်တော်လေးတယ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 ်ဒီတဲ့နည်းနည်းလေးသေးတယ်အိုင်တန်ကနည်းနည်းလိုတယ်ဒီတဲ့လေးသေးတယ်လေးတယ်လေးတယ်လေးတယ်နည်းနည်းထက်လေးလိုက်အောင်နည်းနည်းထက်လေးလိုက်အောင်လေးတယ်လေးတယ်ဟုတ်ကဲ့နည်းနည်းလေးအုပ်ပြီးအုပ်ပြီးလေးတယ်ရပြီမပြီမလေးတင်ပြီဗျာတင်ပြီဗျာလက်တစ်ဖက်နဲ့အပေါ်မြောက်လိုက်ပြီလေးတင်လိုက်ပြီမြောက်လိုက်ပြီအာမသူခဏစဉ်းစားတယ်အာငါလေးတော့တင်ပြီးပါပြီတဲ့ငါတော့ခြံထားလို့မရဘူးလေတော့တွတ်ပဲရလိမ့်မယ်ချဲထိုးနေရမဟုတ်ဘူးအမဝါလူလေးတင်လိုက်တဲ့အချိန်မှာပဲညို့ကိုဆွဲပြီးတော့အပေါ်မှာရစ်ဖို့သူစူးစမ်းတယ်ညို့ရစ်တယ်ရစ်တယ်အောက်ကနေဆွဲလေးဘလူးဆောင်ကလေးဆွဲတယ်ညို့ကိုရစ်တယ်ရစ်တယ်ရစ်လို့မရဘူးအင်အားတွေကုန်ခန့်နေတယ်ရစ်လို့မရဘူး
ရှင်း လို့မရဘူး အင်အား တွေ ကုန် သွား တယ် ကုန် သွား တယ် ကုန် သွား တယ် အလို တယ် ငါ အင်အား တွေ ဘယ် ရောက် ကုန် လဲ ငါ စာလူ ကြီး တောက် မှာ ဖြစ် တော့ မယ် တော့ ကုန် ပြီ တိုင်း စီ ပါ အဲ့ ね နောက် ဆုံး တော့ မရ တဲ့ အချိန် မှာ तू လက် လျှော့ လိုက် ရ ပါတယ် တဲ့ ဒါ ပေမဲ့ ဒီ 4 တော့ တင်ပွဲ မှာ ဓာတ် လောက် 4 တော့ ကို အပေါ် ကြွတ် အောင် မ နိုင် တဲ့ ပြိုင် ဘက် မင်းကြီး မင်းသား တွေ မရှိ သေး တဲ့ အတွက် ကြောင့် ဓာတ် ဟာ တီတာ နဲ့ နီးစပ် ဖို့ အတွက် အရန် ကို အခွင့် တာ ပါ ပြီ တီတာ ကို တစ် ချက် ငါ ပိုင် ပြီ ဆို တဲ့ အချိန် နဲ့ ကြီး လိုက် တဲ့ အချိန် မှာ ပဲ ဒီ ဘက် က လက္ခဏာ မင်း ဟာ လက္ခဏာ မင်းသား ဟာ ယာမ နဲ့ အတူ ထွက် လာ ပါတယ် လက္ခဏာ ယာမ နဲ့ အတူ ထွက် လာ တော့ ရဲ နဲ့ တွေ့ ပြီးတော့ အဖမ်း ခံ ရ ပါတယ် အဲ့ဒါ မွေးစေတာ ဂျာတဝင် နဲ့ ယာမ နဲ့ လက္ခဏာ နောက် လက် မကြည့် တော့ ဟို ယော ဝါ လို့ အော် အေး အဲ့ဒါ ယာမ နဲ့ ထွက် စိတ် ပြတ် တယ် နောက် တော့ တဲ့ ไอ้ chainId มาเวตีราเทวีอ่ะยามะเนี่ยลักษณะมิ้นดาโหลั่นพี่တော့เมียนไล่ပါတော့เลยโอ้ลักษณะဆိုပဲลักษณะဆိုไอ้လက်ကခဏခဏနေပါโอ้ยโยอ่ะตีราเทวีอ่ะโหลออลลี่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 
ော့ကြည်စမ်းနေဒီမှာလေးတင်နေတယ်တတဘလူကတင်ထားတယ်လေးတဲ့ဒီတော့လေးတဲ့ငါတို့လဲတဲ့လမ်းကြုံအစွမ်းပြတဲ့နေတဲ့ဒီလေးကိုတင်ကြည့်အောင်ကွာတင်မယ်ဗျာတဲ့လက္ခဏာကလေးတင်ဖို့အနားကိုရောက်သွားတယ်လေးလေးကိုတတနဲ့မတူပဲညင်တာတော့ပဲလွယ်လွယ်ကူကူမလိုက်ပါတယ်ဩစောက်တယ်အာဒီလည်းဘလို့ရအောင်အုတ်ထုတ်ပါကြော်အိုးအိုးဒီနေ့ဖုံးပါကြော်မလိုက်ကြလေညီတော်ရဲ့မလိုက်တယ်အဲ့မှာညို့ကိုဆွဲပြီးတော့တင်တော့မယ်ဆိုတဲ့အလုတ်မှာတီလာဒီဝီကိုတစ်ချက်ကြည့်လိုက်တယ်အာညီတော်ဒုက္ခဟာတဲ့ဒီလေးကိုတင်လို့ရသွားရင်တဲ့ဒီစော်ကြီးရတဲ့ဒီစော်ကြီးနဲ့ညားပါတဲ့ငါတော့မယူချင်ဘူးတဲ့ငါအကူပဲငါထိုးထည့်လိုက်တော့မယ်မတင်နိုင်ရအောင်စောင့်ပြီးပြန်တယ်တီလာဒီဝီကိုကြောက်တဲ့တော့ကြောက်အမ်းပြစ်ပြစ်ချလိုက်ကိုကြီးတဲ့ကျွန်တော်မတင်နိုင်ဘူးကိုကြီးရဲ့အေးမင်းငါတိတ်ခါတော့ချနေကွာတဲ့ဟာငါတင်မယ်ကွာတင်ပြီကွာတင်ပြီဟောလီဟောလီညမပေါ့ပေါ့ပေါ့ပဲမလိုက်တယ်လေးနဲ့ရိမ်းတောင်ကပြလိုက်ပြီကွာဟာညမရဲ့လေးရိမ်းဟောလီညမအဲ့ဒီညို့ဆွဲပြီးတင်လိုက်ပြီအောင်မြင်သွားပြီအဲ့အချိန်မှာမြားကိုညို့ရနေဆွဲပြီးဓာတ်တာမင်းဘက်ကိုတဲပြီးတော့ပြစ်တော့မယ့်အချိန်မှာဒတ်တာမင်းပေါက်ခွဲသွားတယ်ဗျာဒတ်တာမင်းပေါက်ခွဲပြီးတော့မှခောက်ဆွဲတွေထိုင်စားတယ်ခောက်ဆွဲစားရောငါဘလုံးသမားလည်းမဟုတ်ဘူးဟုတ်တယ်မပြင်းနဲ့တော့မင်းရရသွားပြီတီရောက်ရသွားတဲ့အတွက်ကြောင့်တီတာရမမင်းနောက်ကိုပါသွားပါလေရမမင်းကတော့သွားပြီတဲ့ငါဒတ်တော်အစောပြတင်တာဒီစော်ကြီးနဲ့တော့ညားပြီ꽈ပဲဟုတ်ကဲ့တဲ့အမျိုးမတော်ကြည့်ဘူး။ညာအဲ့ဒီဓာကြီးနဲ့အမျိုးမတော်ကြည့်ဘူး။ညာဒီဓာဒီဓာကိုလှုပ်လို့မရဘူးဆိုရင်တော့ဟုတ်ပြီ။ဟာအခုညီတောင်းပါမယ်။ကဲဦးရီတော်မာရီစာဘယ်သူလာခဲ့တယ်မအောင်ခဏ။ဘယ်သူလဲဦးရီတော်ဘာကုန်ပြီလေ။ဟမ်လူကုန်ပြီလေ။မင်းခေါ်နေတာစုစုပေါင်း5ယောက်ပဲရှိတယ်လား။ဦးရီတော်ဆိုဦးရီတော်လိုက်လား။အမ9ယောက်လေးနဲ့မဖြစ်ဖြစ်အောင်ကနေရတယ်ဒီဇက်ကကဲမှန်လားပါရာဝနာဟုတ်ရမှာလေရာဝနာပြစ်ရှင်မှန်လားပါဗျာဘာဖြစ်လို့နောက်ကျနေရတာလဲဟိုမှာကျိုးဝဲမှာအစိုးရအငယ်ဒီနဲ့မို့လို့အပိတ်ဆိုဖို့စောင့်နေရပါဗျာမာရစ်စာသမီးရှိရဲ့မြေမြေကိုချီသူလေးအိန္ဒိယမင်းလာတိတ်လာကြွေးပြီအဲ့ဒါချင်းဆိုခဲ့တာလားမှန်လားအဲ့ဒီမာရစ်စာကပြောတာမဟုတ်ဘူးဟုတ်ဗျာဘီမာရစ်စာရာသဝင်းနဲ့မာရစ်စာကိုပြောနေတာအစိုးရကိုပြောနေတာမဟုတ်ဘူးမအောင်ဗျာမအောင်ဗျာမအားလို့မအောင်ဦးရီတော်မိုက်တာမအားဘူးဆိုတော့ဟုတ်ပြီကမ်းပြီဟေးကမ်းပြီကမ်းပြီเอ้ကမ်းပြီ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 လာခဲ့လာခဲ့တယ်မောင်လူကုန်ပြီလေကမ်းပြီလေမင်းပေါ့အော်လောက်လိုက်ကမ်းပြီလောက်လိုက်တော့လာငါပဲလာကမ်းပြီอ่ะဟောသူတို့ကောင်ဒီ9ယောက်ပဲရှိတာဟိုလာကမ်းပြီဆိုမင်းမလုပ်လို့ငါဦးမျိုးတော့ခေါ်ရမှာလားဟမ်နဲ့နားပါစေလာငါကမ်းပြီလာကမ်းပြီမှန်လားပါမှန်လားပါတောင်းတော့ပြောပါဗျမဲတီတာကိုလိုချင်တော့ဦးတယ်မယုံလားဗျာကျူပါပါဇက်တော့ဖြစ်အောင်ကရမှာပဲโอเคနော်โอเคဟဲ့အဲ့တော့ခြေတော်လေးအောက်မှာနားမလို့
Hobby, hobby. Nama lo apa lo biar aja. Eh, yuyu lo biar aku. Mama biar. Ting tuin ame. Mama biar. Han saumi lo ting tuin ame. Mama biar. Eri lo teme han saumi ting tuin lo muka dah he. Mama biar, mama biar, mama biar. Yo, nganau lo udah piu cuy piu muda. Kan zani ya, tiada sura. Dia hama hijau meh. Cepat lo. Oli, oli. Jangan malu ni. Mana nak doh? Tulu je na, payah saya bu. Naya soan ero, new soya mabe. Naku ngah tulu je tempat dia daruwar ngopi, pansi lagi. Pro. New soya ni bi. Ono yama. New soya ni bi. Baru. Ono yama homali. Aye suai si you lo je me. Hey. Ni new soya, suai si mau bu. Baiyo. Suai si me he, suai si me. Oh, nama ini lalu. ตะเมงก้าวตะเมงก้าวน้ำมองมาตะเมงก้าวมาตีตะเมงช่วยตะเมงช่วยตะเมงเลี้ยวไล่ไปบ่ล่ะลูกเนาะช่วยตะเมงเลี้ยวไล่พันไปบ่ล่ะอ้าวไล่ไปบ่ล่ะดูจริงลูกหัวดูจริงเนี่ยดีอ่ะดูจริงเนี่ยกูบิดกูบูซาเนี่ยแก่ๆอ่ะนิ้วดีได้ทาแกลูกเรามาผิดบูโหเดียวเองยังได้สิดิฮะยี่รอมามาเมงงาไม่มาดิมาทาแกมั้ยเออลนๆมาทาแกเลยโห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 เลย โอ้ยโอ้ยถ้าอย่างนั้นสิเดี๋ยวซอไม่ตู่ซีด่าท่าไหนไอ้เปียทั่วไม่เอาแท้ဝင်ไม่เอาซีด่าท่าไหนเนาะงาโหไปเอาวะเลยโหช่วยน้ำช่วยตะเมงเอาหัวไล่ไปเอาไปต่อเอาโอเคเนาะแกยี่รอตึกชะมั้ยเนาะเมเมเมล่ะเนาะเนเนจี้ลงเนาะตัวไม่เอาช่วยตะเมงโหพั้นหมดด้วยยามะเมนตาเลี้ยวๆยามะอลุตั้วลงไม่เอายามะอลุตั้วลงไม่เอายามะยามะหนีได้ตัวช่วยไม่ช่วยยามะยามะ ยามะยามะยามะไล่ชอบได้นี้เนี่ยตัวเดี๋ยวไม่รู้ชอบอ่ะชอบไม่เลยลักษณะอ่ะเอ๊ะไหนตัวเอ๊ะไหนตัวอะไรตัวอะไรตัวโอเคตัวเกตัวพี่น้องตัวตะเมียงบีเอาไหมเอาบีพี่ก็จะโดนไอ้คีย์บอร์ดไหมยามะไม่ต้องบีเอาไหมเอ็นเดเวนตีราดีวีเดียวแท้สิเนี่ยใช่ไหมยี่รอลักษณะเส้นตาบาร์เลย นอนโนวาเลจ่าไล่ตาซุ้ยไล่ตางอนอนเราเปียบีมาตุ่ยหนีบีล่ะดีซอยี้อิจิเนี่ยเลยไม่ยู้ตาอูเนี่ยป่ะงาบัวก็เลยดีซอเนี่ยเปียบ่คันหน่อยอูเอ้อไม่ยี้รออีไม่ยี้รอไม่ยี้รอมองโนลีซุ้ยหนีลาบาเลยดีซอยี้เนี่ยมาไม่ยี้รอมองโนลีซุ้ยหนีลาบาเลยไอ้ตัวจอกมองโนลีซี้ตุ้งเนี่ยด่ามาเลยพี่รอดีซี้ตุ้งเนี่ยไม่ยี้รอจ่อดูแล้วไม่อยากบ่คว่าดูแล้วไม่อยากบ่อู้อันนี้สิลูกว่าไม่ยี้รอซี้ตุ้งเนี่
Do. Eh, mah, tu terlalu mian lor. Ah. Terlalu alam mian, ni mah, ni alam sound ni. Kita di caca lor. Lagi nak tu terlalu mian lor. Terlalu mian sih mah. Tiga ribu ya, heh. ผมก็ไม่รู้ดิผมก็ไม่รู้เหมือนกันเออเนาะตัวนี้ถูกเป้มีกว่าพี่ดิงาตั้วออกมาเว้ยซ้าบ่ตะเปี้ยนี่ล่ะเด้ซี้โตจ่อมีเด้ปูเด้ปูเด้ตีดาดิวีซ้าลูกไม่เอาแล้วตะคาจู้ซ้าพี่จ่อเด้ปูเด้ปูเด้เอซี้เปียนนี่ลั่นพี่ชาเนี่ยเด้ฮะบ่ต้องตีดาอีเด้เอ้ยเฉยมาเว้ยตีดาดิวีอะหลูตีดาดิวีอะหลูพ้องเปียนนี่เด้เฉยมาเว้ยแท้ตะกีดีอ่ะปายไทยอยู่ซี้พี่တော့ ตีดาสิโหวงเงินจะยောက်ล่ะบ่าโหลเกดิชินตีดาเกดิงัดเล็กก็เบ็ดตีတော့หลွတ်တော့มะเลยกว่าลาซั่นตะบี้เล็ดแบกกูซ้วยพี่တော့แป้นแทบบ่อแตะตีดาอ้าโอ้ติ้งกูปี้ชินอย่ามานั่งเม้งยะรอเม้งกะลิเตียกกูตรุตรุจินซ้วยมะซาหลอกป่าวมะซาบุมะซาบุซะพี่หลุเลยฮะมะซาสิโล ไม่รู้ว่ามะซาบูมะซาบูไอ้มาเซ็ดเพียงกะนี่เนาะเซ็ดเพียงกะเนี่ยบลูไม่กะจินนี่ล่ะเออบลูไม่กะจินน่ะดิตีดาฤดูมะซาบูเนาะกูอย่างเหรอมูอย่างเลยมะซาบูไปละเปียวเนี่ยมีเปียงเหรอมีเปียงเลยมะซาบูโอ้ทมิ้นเนาะจุ้ยมันเลยโหกว่าว่าเปียงจุ้ยนี่ดิโหตีดาเดวีเนี่ยบ่ตู้ท้าไล่ล่ะเด้ มาพี่ๆเอากะก็มาเว้ยหอบพี่แกไอ้นี่တော့ทีดาเมตตาลีโลจีตะมะมอดูอะศีไนเมตตาลีเน
night chip jai mwe ma me tira go me tira go sel mi ga te chen me li chen si de thwa lo ma ya ma ya la ka na lo ye show ka ma ba du le si de ya ba du le ta di wi ba du le ta ta di wi ba du le Okay, ကျွန်တော်တို့ခုဒီတင်ဆက်သွားတဲ့သူတို့ရဲ့ပြဿနာကတော့ဒါလင်နာယူမချစ်သူလို့ခေါ်ပါတယ်။လင်နာဒီပါချစ်သူ။ဟုတ်ဘူးဘာတွေလင်နာယူနေရအောင်။ယူလိုက်တာ။ကျေးဇူးပါပြီ။အဲ့တော့ပရိသတ်တွေကိုနှုတ်ဆက်ဖို့အချိန်တန်ပါပြီ။ဟုတ်ပါပြီ။နင်းစီနင်းစီစဖို့မှုပြိုင်ပွဲရဲ့